VLOOKUP function အကြောင်းကိုပြောပြပေးမှာဖြစ်ပါတယ် VLOOKUP function ဆိုတာက lookup and reference function တွေကတစ်ခုဖြစ်ပါတယ်သူက calculation လုပ်တဲ့ပေါင်းနှုတ်မြောက်စားလုပ်တဲ့ function လုံးဝမဟုတ်ပါဘူးပေါ့နော် lookup and reference function ဆိုတာက database အကြီးကြီးကနေကိုလိုချင်တဲ့ data လေးကိုဆွဲထုတ်ပြီးတော့ယူတဲ့ဟာဖြစ်ပါတယ်ကျွန်တော်ဒီ hand sanitizer ဆိုတဲ့ဟာလေးကိုလိုချင်တယ်ဆိုလို့ရှိရင် VLOOKUP နဲ့ရေးမယ်ဆိုရင်ကျွန်တော်တို့ကဒီဘက်က code P009 ကိုရှာမယ်ပြီးတော့မှ hand sanitizer ကိုဆွဲထုတ်ပြီးတော့ယူမှာဖြစ်ပါတယ်သူ့ရဲ့ syntax လေးကိုတစ်ချက်သွားကြည့်အောင်ပေါ့နော် syntax ထဲမှာဆိုလို့ရှိရင် lookup value ဆိုတာကိုရှာမယ် value table array ဆိုတာကတော့ကျွန်တော်ကသူ့ကို table ထည့်ပေးလိုက်ရမယ်ထည့်ပေးလိုက်တဲ့ table တွေကနေ lookup value argument နဲ့မှာထည့်ထားတဲ့ဟာကိုရှာမှာဖြစ်ပါတယ်ရှာလို့တွေ့ပြီဆိုမှ column index number ဆိုတာကကိုလိုချင်တဲ့ value ရှိတဲ့ column ရဲ့ number ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒီဘက်က range lookup ဆိုတာကတော့ approximate နဲ့ရှာမှာလား exact match အတိအကျရှာမှာလားဆိုတာကိုရွေးချယ်ပေးရမှာဖြစ်ပါတယ်ရှင်းသွားအောင်ဥပမာလေးနဲ့ရေးပြမယ်ပေါ့နော် equal VLOOKUP တက်ကြီးခုံမယ် lookup value ကခုနပြောတာကျွန်တော် P009 ကိုရှာမယ်ဘာလို့လဲဆိုကျွန်တော် hand sanitizer ကိုလိုချင်လို့ table array ကတော့ကျွန်တော် arrow key လေးနဲ့သွားမယ်ပေါ့နော် shift right arrow control shift down arrow နဲ့ selection လုပ်လိုက်မယ်ဒါဆို table 2ကို selection ဖြစ်သွားပြီ comma column index number ကျွန်တော်တို့ array ပေးထားတာကဒီ table တစ်ခုလုံးကို array ပေးထားတယ်သူ့မှာ column နှစ်ခုရှိတယ်လိုချင်တဲ့ column က product name ကိုလိုချင်တာအဲ့ဆိုရင် column number 2မှာရှိတယ်2ဆိုလို့ကျွန်တော်2ဆိုပြီးရိုက်ထည့်ပေးလိုက်မယ်ပြီးရင် comma တစ်ချက်ချမယ် range lookup ကိုရောက်သွားပြီခုနပြောခဲ့သလိုပဲအတိအကျရှာမှာလားအနည်းဆက်ဆုံးရှာမှာလားအတိအကျရှာမယ်ဆိုလို့ရှိရင် false ဆိုပြီးရေးပေးရမယ် approximate ရှာမယ်ဆိုလို့ရှိရင် true ဆိုပြီးတော့ရေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့က true report တွေမရေးချင်လို့ရှိရင် excel ကနားလေတဲ့ number 1နဲ့0ကိုလည်းရေးပေးလို့ရပါတယ် excel က1ဆိုရင် true ဆိုပြီးတော့နားလေပါတယ်0ဆိုပြီးတော့ရေးရင် false ဆိုပြီးတော့နားလေပါတယ်ကျွန်တော်တို့ false ကိုလိုချင်တဲ့အတွက်0ဆိုပြီးတော့ရေးလိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အတိအကျရှာမှာမို့လို့ခွင်းပိတ်မယ် enter ခေါက်မယ်ဒါဆိုရင်တော့သူက P009 က hand sanitizer ကိုကျွန်တော်တို့ဒီ table ကြီးကနေဆွဲထုတ်ပြီးတော့ယူပြတော့တာဖြစ်ပါတယ် VLOOKUP function ကခြား table တစ်ခုက data တွေကိုလည်းဆွဲယူလို့ရတယ်ပေါ့နော်ဒါလေးကို delete လိုက်မယ်ဒီဘက်မှာဆိုရင် inventory ရှိတွေကိုခုံသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့က control page down နဲ့ညာဘက်ကရှိကိုရောက်သွားတယ်ဒီမှာလည်း code တွေပါတယ်ကျွန်တော်ကဒီ code ပေါ်မှာမူတည်ပြီးတော့ဒီထဲက number တွေကိုဒီဘက်မှာဆွဲယူမှာဖြစ်တယ်ပေါ့နော် control page အလေးနဲ့ပြန်သွားထားလိုက်မယ်ဒီဘက်မှာ quantity ကိုလည်းဆွဲယူမယ်ပြီးရင် cost ကုန်ကျစရိတ်ကိုလည်းဆွဲယူမယ်ပြီးရင် sale ရောင်းတဲ့ဈေးကိုလည်းဆွဲယူမယ် column 3ခုလုံးဆွဲယူမယ်ကျွန်တော်တို့ဆွဲယူတဲ့အခါမှာအရေးကြီးတာကတော့ကျွန်တော်တို့ရဲ့ data တွေဒီ identity ID ဆိုတဲ့ code တွေရှိနေရင်ပို့ပြီးတော့အဆင်ပြေပါတယ်ပေါ့နော် equal VLOOKUP value ကဒီဘက်က code လေးကိုရှာမယ် table array က inventory table ကိုယူမှာဒီ formula ရေးနေတဲ့အချိန်မှာလည်းကျွန်တော်တို့ control page down နဲ့သွားလို့ရတယ်ဒါဆိုရင်နောက်ထပ်တစ်ရှိကိုရောက်သွားပြီအဲ့မှာ arrow key လေးကိုနှိပ်ကြည့်လိုက်ဒါဆိုရင် control shift right arrow control shift down arrow ဒါဆိုရင်သူက table တစ်ခုလုံးကို selection ပြသွားပြီပေါ့နော်ပြီးရင် comma တစ်ချက်ချမယ်ဒီဘက်ထိလဲသူက VLOOKUP ရဲ့ syntax ကလေးလိုက်ပေါ်နေသေးတယ်ဒါဆိုရင်သူက column index number ကိုရောက်သွားပြီ column index number သူက quantity column က1 2 column နှစ်ခုမြောက်မှာရှိရဆိုလို့2ဆိုပြီးရိုက်ထည့်လိုက်မယ်အတိအကျရှာမယ်0မဟုတ်ဘဲနဲ့ false ဆိုပြီးတော့ရေးခဲ့လိုက်လို့လည်းရတယ်ခွင်းပိတ်မယ် enter ခေါက်မယ်ဒိန်းဒါဆိုရင်ကျွန်တော်တို့က table format ဖြစ်တဲ့အတွက် cell တစ်ခွက်မှာရေးရနဲ့အောက်ကဟာတွေအကုန်လုံးကိုသူကရေးပြပေးတော့ဖြစ်ပါတယ်ဒီနည်းနဲ့ပဲကျွန်တော်တို့က column index number လေးကိုပြောင်းပြီးတော့ဒီဘက်ကဟာကိုထည့်လို့ရတယ်ဥပမာဒီ formula bar မှာရှိတဲ့ formula လေးကို control C copy ကူးထားခဲ့လိုက်မယ်ပြီးရင် enter ခေါက်မယ်ဒီဘက်မှာ cost မှာ equal control V သူ့ရဲ့ကုန်ကျစရိတ် column က column number 3မှာရှိရတော့ဒီညာလေးကို3လေးပြောင်းပြီးတော့ enter ခေါက်လိုက်ရင်သူ့ရဲ့ကုန်ကျစရိတ်တွေကိုရတယ်ဒီ sales လေးတူပဲပေါ့နော် equal control V column number 4မှာရှိရတဲ့အတွက်4ဆိုပြီးရထည့်လိုက်မယ် enter ခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီဘက် inventory data တွေကနေပြီးတော့ code တွေပေါ်မှာမူတည်ပြီးတော့ကိုလိုချင်တဲ့ data လေးတွေကိုဆွဲယူတာဖြစ်ပါတယ် control page X ကိုပြန်သွားလိုက်မယ် okay ဟုတ်ပြီငါ VLOOKUP function ကိုဒီ column တိုင်းမှာလိုက်မရေးချင်ဘူး column တစ်ခုထဲမှာပဲရေးချင်တယ်ပြီးရင်ဒီဘက်က cost တွေလည်းရချင်တယ် sale price တွေလည်းရချင်တယ်ဆိုရင်လည်း VLOOKUP မှာ Excel 2021 version မှာဆိုရင်ရပါတယ်ပေါ့နော်ဆိုတော့ဒီခုနဆွဲယူထားတဲ့ data တွေကို delete ဖြတ်လိုက်မယ်ဒီခါမှာတော့ဒီ quantity column တစ်ခုတည်းပဲ formula ရေးမယ်ပေါ့နော် equal VLOOKUP value ကကုတ်ကိုရှာမယ် table array က control page down ကိုနှိပ်မယ်ဒီ table တစ်ခုလုံးကိုယူမယ်ပြီးရင် column index number နေရာမှာ array လေးထွက်ချင်တာဖြစ်တဲ့အတွက် curly bracket တွန့်ငွေလေးနဲ့စာမယ်
ကာလီဘရက်ကဒီ formula ဘာမှာတွားကြည့်လို့ရတယ်ပေါ့နော် column number တွေရိုက်ထည့်ပေးမယ် column number 2ကိုလည်းလိုချင်တယ်3ကိုလည်းလိုချင်တယ်4ကိုလည်းလိုချင်တယ်ပြီးရင်တွင်ငွေလေးပြန်ပေးမယ် comma range lookup အတိအကျရှာမယ်0ခွင်းပေးမယ် enter ခေါက်မယ်ဟောဒါဆိုရင်တော့ကျွန်တော်တို့က error တွေတက်သွားတယ်ဘာလို့ error တက်ရတယ်လဲဆိုလို့ရှိရင်တဲ့ကျွန်တော်တို့က table format ကြီးဖြစ်နေလို့ပေါ့နော်ဘာလို့လဲဆိုရင် table format ထဲမှာဆိုရင် vlookup function က array မထွက်နိုင်ဘူးဒီမှာသူ array လေးပြနေတယ်ဒီမှာ PSU အကောင့်လေးတွေလို့ပြနေတယ်ဒီဘက်ကတော့ငါကထုတ်ပြခြင်းနဲ့ဒါပေမဲ့မင်းဟာကြီးက table format ကြီးဖြစ်နေလို့ okay အဲ့ဆိုလဲရတယ်ငါ table format ကနေ convert to range ကိုပြန်ပြောင်းလိုက်မယ်အဲ့ဆိုရင် table design တက်တွေကိုသွားမယ်ပြီးရင် tools group တွေက convert to range ကိုနှိပ်မယ်ပြီးရင် yes ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီ quantity column တစ်ခုကိုရေးရနဲ့ဒီဘက်က cost price တွေ sale price တွေကိုလည်းရမှာဖြစ်ပါတယ် okay ဆိုတော့ vlookup function ကိုနားလည်သွားလောက်ပြီလို့ထင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်